Sung diwa, tate me sere, chua ni ora, ulu chuya, lesi shitai ora de kun sai ora, oh, lualia bajiga ti thadi, pama. Mo sung diwa. Sere, Radoni Yora, Mulu Chuja, listen, Shitayola, the Hun Saira. Oh, Ralia Bajiga, Picadi, Pama. Kuruya, DJ Kalama, Mo Jalipa. Lewe tuyi pinya ya sha shanandwe ma tasinga dudunga nga yani dai mami nai ko sai the tange chi mya ko amyin mi yaw nga da luan lu be shi la ga do ywa li ta ya The Chilean Amiga, okay, Rataya, the Chin Amigo, you are Taya, okay, okay, Goya Goyo, Bequapio, Mane Yane, Maya Yaga, P. Guamuida, two Yene, Monoma doing what you Tagaga, Usi Rotami, New Leshani, Hana, Guy to Yeshia, Tane Mima, Guy, Tasi Dapu like Josie. See, I'm meeting and Tazi would be to me. I was sitting at the account. Meaning on the ya, Mahopa. Luha Mamio and say, no, Amia Doma, a change and no Chija, Amaya Jadida. Did the Bobby? Okay, Guye, Muyami, Chemu Sati Sura. Mipio Congo Yale, Mahotelu, meaning the Yale, Mahoba. Baby number. Goya, you are good and engineering who quack Biro, Yujipia Jima, Siwa, Sha, Jiwa Chama, Nijara, Mami Melo, Chintan, no. You are well, Luanja. How double? Hobino? Okay. Oh, you are my Lubushi. Yakulu Poli, Katimbuji Pilote, and that job. Yawi, my young Yabi Melo. You are a sick at the Papa Bobola. Okay. Your own Bianjin City Hale, the Papa Picon, Sydney Valley. How double? How double? Eddie Macozoe. Yova. Morin Gala Yolo, Molly, the plain Jala, so you leave. You are going to learn the Lulu. You are not the Nijini, 3 yards the Lulu.
တလှလှခံစားခဲ့ရတာအမှန်ပဲဗျာ ဟုတ်တာပေါ့ဗျာ ဩခုလောက်ဆိုရင်ငါတငယ်ချင်းလေရွာမှာမိုးရီကြတော့ထွေးရီပြင်းလို့လေကွင်းနေထဲမှာရွှွနေဘွက်တည်နေကျွဲနေနွားနေဖက်ယုံမီရှာပါရော့လား ဟုတ်ကဲ့ ဟုတ်ပြီနော် ဟုတ်ကဲ့ ဩတို့ရွာလီဒီလောက်ဆိုရင်ဘလောက်မြန်သားရနေသလဲလို့မှန်းမြော်ပြီးကြည့်ပြီးတော့လွမ်းခဲ့ရတာလေအချိန်ချင်းပါပဲ ဒါပေါ့ဗျာလူတိုင်းဟာကိုကျွမ်းကျင်တဲ့ဘာသာရပ်နဲ့အသက်မွေးဝမ်းကြောင်းပြုနေရပေမဲ့လို့ရွာမှာရှိတဲ့ရွာမှာကြံနေခဲ့တဲ့တငယ်ချင်းတွေနဲ့အတူရွာနဲ့အတူကိုယ့်ရဲ့ငယ်ပေါင်းကြီးပေါ်တွေကိုတစ်ခါမှပြုံးမပြတတ်လောက်အောင်ကိုသတိရတယ်ခံစားရတာလေ ငယ်ကချစ်ခဲ့ကြတယ်တငယ်ချင်းတွေယခုလိုပြန်တွေ့ရတဲ့ခါကျတော့ကိုစိုးရဲ့ ပြောပါ တတန်းသားသားနဲ့လွမ်းခဲ့ရတာဒီရွာတရားဆိုတဲ့ဒီတချင်းလေးဟာကျွန်တော်ရဲ့ဘဝမှာအမြဲတမ်းလက်ကင်ထားပြီးမိမရတဲ့တချင်းလေးပါ ဟုတ်ကဲ့ ဟုတ်ပြီနော် ဟုတ်ကဲ့ ခုလောက်ဆိုရင်တို့ရွာလေးတာယာနေလောက်ပြီကွာ ဟုတ်ကဲ့ ဟုတ်ပြီနော် ဟုတ်ကဲ့ ဟောပဲဒီနန်းလေးတာယာဝါပြောလို့ကြည်လေကျမ်းမာရေးစီကန်းတွေနဲ့စာသင်ကျောင်းတွေနဲ့လဲစစ်မီးအောင်တထိန်ထိန်နဲ့တို့ရွာလေးတိုးတက်နေပါပေါ့လားတို့ရွာလေးတာယာနေပါပေါ့လားလို့ရွာနဲ့ရွာမှာရှိတဲ့တငယ်ချင်းတွေလွမ်းစွတ်တရိယာတဲ့အနေနဲ့ ဟုတ်ကဲ့ ကျုပ်ဒီသချင်းလေးဆက်ပြီးခန်းစားဆိုပြအောင်မယ်ဗျာ ရွာသားရ ရွာသားရမောပစ္စံဒီဝါအသေးသေးမဆဲရွာသွန်းနေတော့လားမိုးလုံးချုံကြလျှက်စစ်ရှိတိုင်းဘလာတခွင်ဆိုင်လို့လားလွမ်းရပကြီးကတီထားသည်ပမာကိုရိုရွာဒီချီဒီကာလာမှာမိုးကြသည်ခါလေကွင်းတွင်ထွေးပြရရရှာရှင်လွန်တွင်မှာသက်စင်းကတူငါဒီနေ့တိုင်းမမေ့နိုင်ကိုယ်စိတ်ထဲတငယ်ချင်းများကိုအမြင်မြင်ရောငါသာလွမ်းလိုပဲရှိလာတာတို့ရွာလီသာယာ